ကျွန်ုပ်ဒီစာတင်တော်သူကဲ့သို့နားထောင်စီပါမိအကြောင်းအကျွန်ုပ်ဤနာကိုလို့တော်တော်မူပါတင်တော်ဒီကာ၌ကြည်၍ငါစကားသည်တင်တော်၌တည်လျင်တောင်းသမျှကိုပေးမယ်ဆိုတဲ့ဂတိတော်အတိုင်းယနေ့ယေရှုနာမ၌ကောင်းပါ၏Amen. Along kind of God is good all the time. ဒီနေ့ one day ချင်းနဲ့ရောက်လာတဲ့သူတွေရှိတယ်။မပျော်ဘဲနဲ့ရောက်လာတဲ့သူရှိသလိုပျော်ပြီးရောက်လာတဲ့လူလည်းရှိတယ်။ပြီးတော့မပျော်တပျော်နဲ့ရောက်လာတဲ့သူတွေလည်းရှိတယ်။အားလုံးကသခင်အတွက်ပဲဖြစ်ကြည့်။ဝန်ခံတယ်မဟုတ်လား။အသက်ရှင်တယ်။ဘုမစကားပြောတယ်ဟိုကြီးသီးခံမှန်ရင်ပြန်ပြောတယ်။ဟမ်ကူမတကူမအဟိုးစာမရှိတော့ဘူးအရှုံးနေရွေးနော်ဒါကြောင့်ဒီကနေ့ကျွန်တော်ဒီနေရာမှာလာတဲ့အခါမှာကျွန်တော်တို့ဝမ်းမြောက်ချင်းနဲ့ပြန်သွားမှာဖြစ်တယ်မနေ့တုန်းကသူတွေတချို့တည်းလေးမလာအောင်နော်တချို့တည်းလေးမလာအောင်ဆိုတော့သူတို့ခင်ဗျာလာလို့မရတဲ့အခြေအနေရှိတယ်သို့တော်လည်းသူတို့အိမ်ကနေလမ်းကြည့်တယ်နော်လမ်းကြည့်တဲ့အခါမှာခွန်အားဖြစ်စေတဲ့အရာတွေတက်တည်ခံတာတွေလည်းတွေ့ရတယ်စိတ်မကောင်းစရာတွေလည်းအများကြီးကျွန်တော်တို့တွေ့ရတယ်နော်ပြီးခဲ့တဲ့တစ်ပတ်ကဆရာတွေအော်တိုကောခေါ်တဲ့အခါမှာဘာမြင်ရတယ်လဲဆိုလို့ရှိရင်ဒါကြောင့်အမြဲတမ်းသတိထားတယ်အမြဲတမ်းဆရာတွေကိုလည်းသတိပေးတယ်เนาะအော်တိုကောကိုခေါ်ပြီးဆိုလို့ရှိရင်အရောက်တိုင်းပေါ်မှာလက်ကလေးတော့တင်ပြီးတော့ဆူတောင်းပေးလိုက်ပါရှေ့ကိုလာတဲ့လူတွေတစ်ခါကကြာနေကျွန်တော်တို့လည်းခံစားမှုတယ်ဟိုးတနေရာမှာဆရာတယောက်เนาะသူတို့ကအော်တိုကောခေါ်တော့ထွက်သွားတယ်ကျွန်တော်တို့လည်းသွားကြတယ်ဟိုရှေ့ရောက်တော့ကျွန်တော်တို့ကြော်ကြော်ွားတယ်ကျွန်တော်လည်းစိတ်မကောင်းเนาะပြီးတော့နောက်ဆုံးတစ်ခေါက်ကျွန်တော်ခရုစိတ်သွားတဲ့အခါမှာတကယ်ဒါကတော့ဖြစ်ပြတဲ့အဖြစ်ပြောတကယ်ပေါ့နော်ကျွန်တော်ကိုယ်တိုင်ခံစားတယ်အဲ့ဒီနေ့မှာအလုံးမှာတအားပင်ပါနဲ့အဲ့ဒီ crusade ကိုကျွန်တော်သွားကိုသွားမယ်ဟာအိုင်အရန်အခဲရတာဒီကနေ့ကြာမယ်နှုတ်ကပတ်တော်အထူးပဲကိုတော့ကောင်းကြီးပေးပါပေါ့အဲ့ဒီနေ့မှာဖြစ်ချင်တော့ကျွန်တော်တို့အလုံးရဒဏ်ရာမရလို့ရှိရင်တို့မဲဖောက်တယ်တယောက်ကို150ရတယ်ပေါ့နော်အာကိုတော့ဒီနေ့ဒီရတဲ့အရာကိုကိုတော့အကုန်လုံးပေးမယ်စိတ်ဆုံးဖြတ်လိုက်တယ်ဆုံးဖြတ်တဲ့အတိုင်းပဲ150ရတယ်ကျွန်တော်မဲပေါက်တဲ့အဲမှာဟာဝမ်းတာတယ်ဟိုရောက်တဲ့ခါမှာဟိုရောက်တဲ့ခါမှာဆရာကဘာခေါ်လဲဆိုလို့ရှိရင် 9,000 ပေးမဲ့လူရှေ့ကိုလာပါတဲ့နော်မင်းတို့ဒေါ်လာ 9,000 ပေးမဲ့လူရှိလို့ရှိရင်ရှေ့ကိုလာမင်းတို့အနာယောဂါတွေမင်းတို့အိမ်တော်မိသားစုတွေဆုတောင်းမယ် 9,000 ပြီးတော့နောက်တစ်ခါဒေါ်လာ 2,000 ပေးလူမဲ့ရှိတက်လာပါ 2,000 ပြီးတော့တစ်ခါ 1,000 1,000 ပြီးတဲ့ခါမှာ500 500ပြီးတော့300ကျွန်တော်မှာ150ပဲရှိတယ်ကျွန်တော်မှမပြည့်တော့ဘူး300ပြီးတော့သူကပြီးသွားဒါဆိုလို့ရှိရင်ကျွန်တော်စဉ်းစားကြည့်တယ်300အောက်ပေးတဲ့လူကကောင်းကင်နိုင်ငံကောမရောက်တော့ဘူးလားပြီးတော့အနာယောဂါကောမငြိမ်းတော့ဘူးလားကောင်းကြီးမင်္ဂလာပဲမခံစားရတော့ဘူးလားလို့ကျွန်တော်ခံစားမိတယ်စိတ်မကောင်းကိုရောကျွန်တော်ပြီးမှ150သူတို့တောင်းတာ300အနည်းဆုံးပြောနေတယ်ဆိုတော့ကျွန်တော်အယံခံစားတယ်ဒါပေမဲ့စိတ်ထဲမှာဘုရားခင်ဝိညာဉ်တော်ဘာပြောလဲဆိုတော့မင်းဂတိပေးထားတယ်မဟုတ်လားငါကမပေးမယ်ဆိုတဲ့အရာပေါ်မှာနော်ဒါတော့ဘုရားသခင်ကကျွန်တော်တို့စမ်းတယ်ဂတိသစ္စာထားတဲ့အတိုင်းဂတိသစ္စာဝတ်ကိုပြရတဲ့အခွင့်ကိုဘုရားသခင်ပေးတယ်ဝမ်းမြောက်စွာနဲ့ဘုရားသခင်ကိုပေးလိုက်တယ်ကျေနပ်သွားတယ်ကျေနပ်သွားတယ်ဘာဖြစ်လဲဘုရားသခင်ကိုဂတိထားတဲ့အတိုင်းဟုတ်နော်ဒါကြောင့်ဒီကနေ့ကျွန်တော်အသက်တာမှာဂတိသစ္စာထားတဲ့အတိုင်းဂတိသစ္စာကိုခံဖို့အရေးကြီးတယ်ကျွန်တော်အမြဲတမ်းသက်တည်ခံတယ်ကျွန်တော်တို့ဟိုနေစားမှနေတော့ခါမှာဘုရားကျောင်းသွားတဲ့ခါလူများအလူငွေ20လာပေးတယ်เสียพระเจ้าตั้งอลุงွေแท้ปุดีอลุงွေ20ကိုထည့်ချင်တယ်ဒီမှာကလည်းပိုက်စားတယ်စားချင်တယ်20ကလည်းဖြက်လို့လည်းမရเนาะသူများဘုရားเจ้าကလည်းအကြီးကြီးကျွန်တော်တို့လည်းတစ်ခါမှမရောက်ဘူးလူတွေကအများကြီးចောင်းသားတွေလည်းအများကြီးဟိုလူကြည့်လဲကိုမသိဒီလူကြည့်လဲမသိအကျွေလေး30စီလဲလိုက်ရင်30ထည့်လိုက်ရင်30ကလက်ဖက်ရည်တောက်လို့ရမယ်ဒီမှာလည်းနေမကောင်းထဲတဲ့ရောက်တော့ဝိညာဉ်တော်တိုက်ကြတယ်နှလုံးကထဲ့မလားတင်ထားမလားလက်ဖက်ရည်တောက်မလားမင်းအခုပဲနေမကောင်းဘူးဖြစ်တယ်မင်းကိုတိတ်ဝိဖြစ်နေတယ်မင်းငယ်ဖျားလဲတက်နေတယ်တော့အခုမင်းဒီ20နဲ့လက်ဖက်ရည်တောက်လိုက်လို့ရှင်မင်းအားတွေဘာတွေပြန်ရှိမယ်တစ်ဖက်ကဘာပြောလဲအမိုးကပေးလိုက်တယ်ဆရာလူငွေထည့်ဖို့တယ်ဒီဘက်တစ်ဖက်ကနေလို့မင်းကောင်းရင်မင်းဒါတောက်ဖို့အရေးကြီးတယ်အဲ့ဒါမှမင်းခွန်အားဖြစ်မယ်
Now song jara decision cha lai de. Le lu le ma ya ro. A kong long ko ro pe ba de ko ro. Chono ba ma ma pai ma bu so pe lai de kha ma. Ngain te wan myo swa ne pe pi de kha ma pyan sin la de kha ma. NDG ti yak ga la bi nau se de sia twe ba 900 de. တကယ်လ ို့ မြတ်တာ ကျွန်တော် အဲ့ဒါ သိမ့်လိုက်တော့ ဒုက္ခ ပဲ เนาะ ဒါကြောင့် ဒီကနေ့ ဘုရားသခင်က ကျွန်တော်တို့ စီစဉ် ပေးတဲ့ အရာ ကျွန်တော် တောင်းမှန် တာဝေ တောင်းမှန် ကြံစီတာ တဲ့ ဘုရားကို ပြင်ဆင် ပေးတဲ့ ဘုရားရှင် ဖြစ်တယ် အာမင် အဲ့ဒါ မကောက်ဘူး နေ့ သင်ငယ်ကြီး 10 ယောက် လောက် ခေါ်ပြီး ငါတို့ အိမ်ကို လိုက် ခဲ့ ပါတဲ့ เนาะ 900 ပေးပြီးတော့ မကောက်ဘူး အိမ်ကို လိုက် ခဲ့ ပြီးတော့ 10 ယောက် ပဲ နော် တဲ့ 10 ယောက် တက်တော့ မပူနဲ့ တဲ့ အန်တီ အိမ်မှာ 10 ယောက် လောက် ပဲ လက်ခံနိုင် တယ် တဲ့ ဆို 10 ယောက် ခေါ် ပြီးတော့ စားတော့ တိ ကောင်း ကောင်း မှု ကျွေးတယ် Now, digini chonro atetta ma chonro digini ba pyo chin le so lo shin digini chonro pyo me a chang ga lu go ma ko sa mi bo no lu go a ma ko mi bo chonro pyo chin ne da yang digini short to the point bo no chonro pyo chin ne ya ga digini bayin ne yao ye a chang chonro ji ya no ya zwin chou dutiya saw a khan ji 20 ni ma chonro ji de khan ma no a ka si Akasi so that being the Bashide. Do I attend the Sendinima, Nantine? Jerusalem, Yuma, Tenipe Susan, Edimin. No? Tenis Susan, eh? Dow Edimia Bapile solution. Pia the king at the Matiatama, a them machine. No? Dow a them machine. Bill of 2 year corrupt, 2 year a mule, aha a mule, aha a mule pulo de Duzia go to a light. Aha mean pulo de Napiade coque, a Duzia de go to load de. No, Piamanit, the daddy, a yard, you to load their kama. No, I didn't know go to light it. Pido, through a mule, a long gun, never to go. Papilla solution, a champion, a tea, a pound party, a champion, a kama. No, Eddie K. Siga, a kissiga, do you think a genia, Macaulay, a channel, champion, be the kama, to go, look channel. Do Tayas in Akazi go tatty, to go tapi their kama, Papilla solution, and look tapi their kama. Akasi Tedo Kamare. Do ye a mega balo le solution? Atali so de Mudemiga, Tabido, Udabi, swim Udo, Abano, Totin, Shilin, Edit. Do a Mudi Arno, Shilin be de Kama. Edi Kama, Shimbiet the me, Yoshibadi, Akasi Tai, Yoshago. Edi Akasi Eta, Yoshago, do a Ubido, Kobido, do a no tane, Puetare. Piajama, do a Puetabi de Kama, Puetabi de Kama. 6 နှစ်ပါလုံးနဲ့သူ့ကိုဖွဲ့ထားတယ်ဖွဲ့ထားပြီးတဲ့အခါမှာအဲ့ဒီအခါမှာသူ့ကိုဖွဲ့ထားတဲ့သူကဘယ်သူလဲဆိုလို့ရှိရင်နော်ယေပရောဖက်ယောဒိယဖြစ်တယ်အဲ့ဒီအခါမှာယောဒိယကသူကနေပြီးတော့ဒီယောရှာဘုရင်အကြောင်းကိုကျွန်တော်ပြောချင်တဲ့အရာကယောရှာကသူ့ကိုသူ့ရဲ့ပရောဖက်ယောဒိယကသူ့ကိုအသက် 6 နှစ်အရွယ်မှာ တော့သူကသူကဥဆောင်ပြီးတော့လှုပ်ဆောင်နေတဲ့အရာမှာသူကပရောဖက်ဖြစ်တဲ့အတွက်ကြောင့်မလို့ဒီယောဒိယကိုသူကကြီးစုပြုစုပြိုးထောင်ပေးတဲ့သူတယောက်ဖြစ်တယ်เนาะအဲ့ဒီအချိန်မှာယောဒိယကကိုကိုကိုခိုင်ခန့်စီပြီးတော့လေဝိသားတို့ရဲ့เนาะမိမိလက်နက်ကိုကင်ပြီးတော့ဗိမ္မာန်တော်မှာရှိတဲ့ဒါဝိမင်းကြီးရဲ့လန်တန်ဒိုင်းလွှမ်းများကိုပရောဖက်ယုဒိယသည်ထုတ်ပြင်းနေလူတရာအုပ်သူကအဲ့ဒီမှာအဲ့
အဲ့ဒီယောယောရှာကိုသူကထုတ်ဖော်လိုက်ပြီးတော့ဘုရင်ဖြစ်ခန့်ပြီးတော့အခါမှာကြော်ညာလိုက်တယ်เนาะယောဒဲကပါစီရင်နေဆိုတော့ဒီလူတရာအုပ်လန်ကိုင်းတဲ့လူတရာအုပ်ကဒီဘက်မှာနေရာယူသူတို့နေရာနဲ့ချထားပြီးတဲ့အခါမှာသူကဘာပြောလဲဆိုလို့ရှိရင်အဲ့ဒီအခါမှာချပြီးတဲ့အခါမှာသူတို့ကပြီးတော့ကြွေးကြော်တန်နဲ့ချီးမွမ်းတယ်ချီးမွမ်းတဲ့အခါမှာအဲ့ဒီချိန်မှာအာသလိကထွက်လာတယ်ပြီးတော့အသံတွေမြည်တဲ့အခါမှာလာကြည့်တယ်အတလီကလာကြည့်တဲ့ခါမှာဟာအင်းကြီးဆုတ်ပြဲပြီးတော့ပုံကံမှုပါတကားဆိုပြီးတော့အဲ့ဒီအချိန်မှာယောဒိယကဘာပြောလဲသူ့ကိုခေါ်ထုတ်လိုက်ခေါ်ထုတ်ပြီးလို့ရှိရင်ဗိမာန်တော်ထဲမှာမသေးစေနဲ့ဆိုအပြင်မှာထုတ်ပြီးတော့တပ်လိုက်တယ်နော်ဒါကြောင့်အတလီကသူ့အပြင်မှာထုတ်ပြီးတပ်ပြီးတဲ့အခါမှာဘာကြောင့်အတလီကိုတတ်လဲဆိုလို့ရှိရင်ဒီယောရှာကိုဘီရင်ကလေးကိုသူကဘီရင်အဖြစ်တင်လိုက်တဲ့အခါမှာအဲ့ဒီခါမှာယောရှာကအသက်နှစ်နှစ်အသက်ခုနှစ်နှစ်ရှိသောနန်းထိုင်၍ယေရုရှလင်မြို့ကိုအနှစ်40ဆိုးဆန်တယ်တဲ့ယောရှာအသက်နှစ်နှစ်ရှိတဲ့အခါမှာယေရုရှလင်မြို့ကိုအနှစ်40ဆိုးဆန်ပြီးယောဒိယလက်ထက်ကာလပါလုံးယောရှာသည်ထာဝရဘုရားရှိတော်၌တရားတော်အမှုကိုပြုတယ်ဒါကြောင့်ဒီကနေ့ယောရှာက
ူအသက်9နှစ်အရွယ်မှာနန်းထိုင်ပြီးတော့အနှစ်40ဆိုးဆန်တယ်အနှစ်40ဆိုးဆန်တဲ့အချိန်မှာကျွန်တော်ပြောချင်တဲ့အရာကယောဒိယရဲ့ပြောဆိုတဲ့အရာဒီဘီပရောဟိတ်ရဲ့သင်ပေးတဲ့အတိုင်းသူအသက်ရှင်တယ်ဘုရားသခင်ရှေ့တော်မှာအကောင်းဆုံးသူလှုပ်ခဲ့ပေးတယ်เนาะလှုပ်ခဲ့ပေးတဲ့ကာလပတ်လုံးမှာ तू ကပြီးတော့ယောဒိယပေးစားတဲ့သမီးတွေနဲ့ပေးစားတဲ့မိန်းမနှစ်ယောက်နဲ့သူ့ကိုပေးစားပြီးတော့သူ့ကိုဘီရင်ဖြင့်ခံထားတယ်เนาะခံထားတဲ့ကံမှာပရောဖက်ယောဒိယအတူချုံးပြောရရင်ယောဒိယဤပရောဟိတ်ယောဒိယကြီးကအသက်ကြီးလာတဲ့အခါမှာအသက်130ပြည့်တဲ့အခါမှာဒီပရောဖက်ကြီးသေသွားတယ်ယောရှမင်းကြံရင်ခဲ့တယ်နော်ယောရှမင်းကြံရင်ခဲ့တဲ့အခါမှာသူကယောဒိယမရှိတဲ့အနောက်ပိုင်းမှာသူ့ရဲ့အပေါင်းအသင်းတွေကမကောင်းတဲ့နော်အားပေးမှုကြောင့်သူကဘာဖြစ်တယ်လဲဆိုတော့ဘုရားသခင်နောက်ကိုမလိုက်တော့ဘဲနဲ့ဒူးစရိုက်လက်ထဲကိုရောက်သွားတယ်ဘုရားသခင်မနစ်သက်တဲ့အရာတွေထဲကိုသူကဝင်သွားတယ်နော်ဒါကြောင့်ဒီကနေ့ကျွန်တော်ဘာပြောချင်တယ်လဲဆိုလို့ရှိရင်ဒီနေ့ပရောဖက်ကြီးသူ့ကိုဥဆောင်နေတဲ့အချိန်မှာပရောဖက်ကြီးရပြောတဲ့အတိုင်းယောဒိယပြောတဲ့အတိုင်းသူကလိုက်လျှောက်တယ်။ဒါပေမဲ့ဒီအချိန်မှာယောဒိယပရောဖက်ကြီးယောဒိယမရှိတဲ့အခါမှာယောရှမင်းကဘာဖြစ်သွားလဲဆိုလို့ရှိရင်အပေါင်းအသင်းမာသွားပြီတခါမှာသူ့ရဲ့လူတွေကသူ့ကိုမကောင်းတဲ့အကြံနဲ့ပေးတဲ့အခါမှာသူလမ်းမသွားတယ်။လမ်းမသွားပြီးတော့ဖျားမနစ်သက်တဲ့အရာကိုသူလှုပ်တဲ့အခါမှာဒီအဲ့ဒီတိုင်းပြည်မှာရှိတဲ့ပရောဖက်အများကြီးတွေကသူ့ကိုပြောတယ်ဒီပြင်မကဘူးပရောဖက်ယောဒိယရဲ့သားကိုယ်တိုင်ကဘာပြောတယ်ဆိုလို့ရှိရင်သူ့ကိုဇာခရီအပေါ်မှာပရောဖက်ရဲ့ယောဒိယဤသားဇာခရီအပေါ်မှာတဲ့ရောက်တော့တဲ့ရောက်၍သူသည်ပရိသတ်အလယ်မှာမြင့်သောအရာ၌ရလျက်ဘုရားသခင်မိတ်တော်မူသည်ကသင်တို့သည်ကိုကိုကိုအကျိုးပြည့်စည်ခြင်းကထာဝရဘုရား၏ပညာတော်ကိုအဘဲကြောင့်လွန်ကျူးကြသည်။သင်တို့သည်ထာဝရဘုရားကိုစွန့်သောကြောင့်သင်တို့ကိုလည်းစွန့်တော်မူပြီးဟုမွေးဆို၏လူအများတို့သည်သူ့ကိုမကောင်းသောအကြံနှင့်တိုင်ပင်၍ရှင်ပြန်အမိတ်စီနှင့်အမိတ်တော်နှင့်ပိမ့်မတော်တွင်ကြောက်ခဲနှင့်ပြည့်၍တလေ၏တဲ့ဒီယောဒိယရဲ့သားဇာခရိကလည်းဒီဘရင်ကိုအတတိပေးတယ်ပေးတဲ့အခါမှာဘရင်ကနောင်တမရတဲ့အပြင်သူ့အပေါင်းအဖော်နဲ့အမိတ်ပေးပြီးတော့ဇာခရိကိုတပ်လိုက်တယ်နော်ထို့တို့ယောရှမင်းကြီးသည်ဇာခရိအဘယောဒိယပြုတ်သောကျေးဇူးကိုမအောင်မိဘူးအဖေကပြုတ်ခဲ့ပေးတဲ့ဇာခရီရဲ့အဖေနော်ယောဒိယကပြုတ်ခဲ့တဲ့ကျေးဇူးကိုသူကမသိတဲ့အပြင်သားကိုပါတတ်တယ်တဲ့သားကိုတတ်တဲ့ခါမှာဇာခရီတေသောခါဤအမှုကိုထာဝရဘုရားကြည်ရှု၍စစ်ကြောတော်မူ၏ဟုဆို၏တဲ့ဒါကြောင့်ဒီကနေ့ကျွန်တော်တို့လုပ်နိုင်တဲ့အရာမှန်တမျှအားလုံးမှာကျွန်တော်တို့စိုက်တဲ့အတိုင်းကျွန်တော်တို့ပြန်ရိပ်ရတယ်နော်သူတတ်ခဲ့တယ်ပရောဖက်ရဲ့သားလေးကိုလည်းသူတတ်ခဲ့တယ်ဇာခရီကိုတတ်တဲ့အတွက်ကြောင့်ဘုရားသခင်ကအရေးယူတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့စိုက်တဲ့အရာမှန်တရားတိုင်းကဘုရားသခင်အရေးယူမှာဖြစ်တယ်ဒီကနေ့လူသတ်မှုတွေဖြစ်ပေါ်လာတယ်ကျွန်တော်တွေ့ရတယ်တချို့သောတိုင်းပြည်အုပ်ချုပ်တဲ့မင်းတွေလူသတ်တယ်တခါခါကျရင်စီရင်မဲ့လူမရှိတော့ဘူးလားလို့ကျွန်တော်တို့စိတ်ထဲမှာထင်တတ်တယ်သို့တော်လည်းဘုရားသခင်ရှိတယ်နော်ဒါကြောင့်ဒီကနေ့နှုတ်ကပတော်ကပါပြောလဲဆိုလို့ရှိရင်ဤအမှုကိုထာဝရဘုရားကြည်ရှု၍စစ်ဆေးတော်မူ၏ထိုနေ့အဆုံး၌ရှုရီတတ်တို့သည်စစ်ချီလာသဖြင့်ယူဒပြည်ယေရုရှလင်မြို့သို့ရောက်၍မူမတို့ကိုတုတ်တင်ပယ်ရှင်း၍လက်ရဥစ္စာများကိုဓမ္မသက်ရှင်ဘရင်ထံသို့ပေးလိုက်၏ယူဒလူတို့သည်ဘိုးဘီတို့နှင့်ထာဝရဘုရားကိုစွန့်သောကြောင့်များပြားသောအလုံးရင်းဖြစ်တော်လဲတဲ့သူတို့ကအများကြီးဖြစ်တော်လဲပဲအနည်းငယ်သောရှုရိတကိုအလုံးရင်းကိုသူကရှုံးသွားတယ်နော်အဲ့ဒီခါမှာယောရှရှုရိတို့သည်ယောရှကိုတရားစီရင်ကြ၏ရန်သူထွက်သွားသောအခါယောရှသည်ကြည်စွာသောဒုက္ခခံရ၍နေခဲ့ရတယ်အဲ့လိုနေခဲ့တဲ့အချိန်မှာယေပရောဟိတ်ယောဒိယသားကိုတတ်သောအပြစ်ကြောင့်မိမိကျွန်တို့သည်တင်းဖွဲ့၍တန်လုံပေါ်မှာတင့်အောင်လှုပ်ကြံကြ၏ထိုမင်းကိုတကြိုသည်တင်းကြိုတော်လဲရှင်ပြင်တို့၏ရှင်ပြင်တို့တွင်မတကြိုရှင်ပြင်တွေရဲ့တည်တဲ့နေရာမှာမတကြိုတော့ဘူးတဲ့ဒါအောင်ဒီကနေ့ကျွန်တော်ဗာပြောချင်လဲဆိုလို့ရှိရင်ဒီကနေ့ကျွန်တော်တို့ကိုတုံတင်လမ်းပြတဲ့သူတွေနော်ရှိနေတဲ့အချိန်မှာမိဘကကျွန်တော်တို့ကိုတုံတင်လမ်းပြတယ်ရှိနေတဲ့အချိန်မှာကျွန်တော်တို့နားထောင်တယ်မိဘမရှိတဲ့အခါကျရင်ကျွန်တော်တို့ကတခြားအပေါင်းအသင်းနေနဲ့ဖြစ်သွားတတ်တယ်ဒီကနေ့ဒီဘရင်ကလည်းဒီအတိုင်းပဲသူ့ကိုပရောဖက်ကြီးကတုံတင်တဲ့အတိုင်းမှာသူဘုရားသခင်အလိုတော်နဲ့ညီအသက်ရှင်တယ်ဒီကနေ့ကျွန်တော်တို့အသက်တာမှာလည်းဒီလိုပဲကျွန်တော်တို့မိဘတုံတင်တဲ့အရာရှိသလိုကျွန်တော်ဘု து အပေါ်မှာမူတည်တယ်ယောဒိယပရောဖက်ကြီးမရှိတဲ့အခါမှာသူ့အသက်တာမှာမိခိုးစရာမရှိတော့ဘူးနော်သူကဘာဟုအားကိုလဲ
လူကိုအားကိုးမိတယ်နော်လူအားကိုးမိတဲ့အခါမှာသူ့ရဲ့အသက်တာဘာဖြစ်သွားလဲသူသူများကိုတတ်တလို့အခုလည်းသူသေရတယ်ဒါအောင်ဒီကနေ့ကျွန်တော်ဒီကနေ့အားပေးချင်တဲ့အရာပေါ်မှာကျွန်တော်တို့လူအပေါ်မှာအသက်မရှင်ပါနဲ့နော်ဖျားသခင်နဲ့ကျွန်တော်တို့ဖျားသခင်အပေါ်မှာကျွန်တော်တို့အသက်ရှင်ဖို့အရေးကြီးတယ်တခါကျရင်ကျွန်တော်တို့ကဇနီးတဲ့အပေါ်မှာအသက်ရှင်တယ်တခါကျရင်ခင်မွန်းတဲ့အပေါ်မှာအသက်ရှင်တယ်တခါကအမျိုးသမီးတစ်ယောက်ကဘာပြောလဲဆိုတော့ခင်မွန်းတဲ့ဆုံးသွားတဲ့အခါမှာဘာမှမလုပ်တတ်တော့ဘူးဘာမှမလုပ်တတ်တဲ့ခါမှာသူဘာပြောလဲဆိုတော့ကျမနားမလည်ဘူးတဲ့ကျမလည်းမသိတော့ဘူးတဲ့ကျမဘာဆက်လုပ်မှမသိဘူးတဲ့ကျမအသက်ရှင်နေတဲ့ရွေးကာလပတ်လုံးမှာကျမခင်မွန်းတဲ့ကဥဆောင်ခဲ့တာချမ်းသာပါတယ်ဥဆောင်တဲ့အခါမှာခင်မွန်းတဲ့မရှိတဲ့ခါမှာသူဘာလုပ်ရမှမသိဘူးเนาะဖျားကိုတိတော့တိတယ်ဒါပေမဲ့ဘာကိုးစားရမှလည်းမသိဘူးဒါအောင်ဒီကနေ့ကျွန်တော်တို့အသက်တာမှာဒီလိုပဲခင်မွန်းတဲ့ကိုအားကိုးတယ်လို့တချို့တွေဇနီးတဲ့အပေါ်မှာပဲမိခိုးပြီးအသက်ရှင်နေသူတွေလည်းရှိတယ်နော်တော့ဇနီးတဲ့ဆုံးသွားတဲ့ခါတချို့ခင်မွန်းတဲ့ကလည်းဘာမှမလုပ်တတ်တဲ့ခင်မွန်းတဲ့တွေလည်းရှိတယ်ဒီလိုပဲမိဘတွေနဲ့မိခိုးပြီးအသက်ရှင်တဲ့သားသမီးတွေလည်းရှိတယ်အဲ့ဒီသားသမီးတွေကမိဘမရှိတဲ့အခါမှာဘာမှမလုပ်တတ်တော့ဘူးကျွန်တော်တခါတွေ့ဘူးတယ်လူငယ်တယောက်သူ့အဖေဆုံးသွားတဲ့အမေနဲ့ကြိုင်ရင်ခဲ့တယ်အမေကအယံချစ်တော့အလိုလိုက်ပြီးတော့အကုန်လုံးချက်ကျွေးတယ်ဘယုံတန်းကြီးအမေမမျော်လင့်ပဲနဲ့အမေဆုံးသွားတဲ့အခါမှာသူဘာမှမလုပ်တတ်တော့ဘူးအိမ်မှာလည်းမချက်ပြုတ်တတ်တော့ဘူးသူအဲ့ဒီခါမှာအပေါင်းအသင်းတွေလည်းမားပြီးတဲ့ခါမှာဘာဖြစ်သွားလဲသူဆေးတွေဆွဲဝါးပြီးတော့အဲ့ဒီဆေးလောကထဲမှာပဲသူ့ဘဝပျက်စီးသွားတာကိုတွေ့ရတယ်ဒါအောင်ဒီကနေ့ကျွန်တော်ဘာပြောချင်လဲဆိုတော့ဒီကနေ့ကျွန်တော်တို့လူကိုမကူစားမိဖို့အရေးကြီးတယ်ပြီးခဲ့တဲ့ရက်ကကျွန်တော်တို့ဘက်ကကျွန်တော်တို့ဒီမှာနော်အိုးအမျိုးသမီးတယောက်တသက်ခံတယ်သူDMB driving license သွားဖြည်တယ်ပထမစာရွက်နဲ့ဖြည်တယ်တစ်ခါမအောင်နှစ်ခါမအောင်ဒါပေမဲ့ဖះကိုအာရန်အားကိုးတယ်နော်ဖះကိုအာရန်အားကိုးပြီးတော့ဖះပဲတတ်နိုင်တယ်လေသူဖះကိုအားကိုးတဲ့အခါမှာသူသွားဖြည်တယ်တစ်ခါဖြည်တယ်6ခုပဲအမားပေးမယ်ဆိုတာကို तू က6ခုမားသွားတယ်နောက်တစ်ခေါက်ဖះကိုအားကိုးပြီးသွားဖြည်တဲ့အခါမှာဘယ်နှခုထပ်မလဲ12ခုထပ်မားတယ်ပို့ဆိုးလာတယ်ဖះတကယ်ကိုအားကိုးကမှဘာဖြစ်တယ်လဲသူ့အသက်တာမှာနောက်တစ်ခါသူသွားဖြည့်တဲ့ခါမှာဒီတစ်ခါတော့ကွန်ပျူတာနဲ့ဖြည့်ဒီတစ်ခါကွန်ပျူတာနဲ့ဖြည့်တော့မလုတ်လဲမလုတ်တော့ဘူးကြောက်လဲကြောက်ဒါပေမဲ့ဖះတတ်နိုင်တယ်ဆိုတော့ယုံကြည်ခြင်းနဲ့သူသွားဖြည့်တယ်ဖြည့်တဲ့ခါမှာသူဖြည့်ထားတဲ့ဟာကသူတို့လိုက်တာသူတို့လိုက်တဲ့ဟာကမားနေတဲ့ကွန်ပျူတာသူ့မပေးသွားဘူး process မလုတ်ပေးဘူးအဲ့ဒါသူကသတိထားမိလိုက်တယ်ဟာငါဒါလုတ်တာမားနေပါကွန်ပျူတာဘာဖြစ်လို့မပေးသွားလဲအဲ့တော့မှသူဖះကိုကျေးဇူးတင်တယ်။အော်ဖះဖះတကယ်ပြောဓမ္မားနေတယ်ဆိုနောက်တစ်ခုပြောင်းတဲ့ခါမှဝင်းသွားတယ်။နော်။ဝင်းသွားပြီးတဲ့ခါမှအဲ့ဒီမှာရှောရှောရှူရှူနဲ့အောင်သွားတာကိုတွေ့ရတယ်။အာမင်။ဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တံမှာဖះအပေါ်မှာတည်ပြီးတော့အသက်ရှင်ဖို့အရေးကြီးတယ်။နော်။ပြီးတဲ့ကျွန်တော်တို့အသက်တံမှာတစ်ခါကြိုင်ကျွန်တော်တို့ကအော်တိုကောခေါ်ပြီးဒီမှာရောက်လာတဲ့ခါမှပြီးခဲ့တဲ့အပါတယောက်ကစိတ်မကောင်းဒီမှာလာရက်နေပြီးတော့ဆရာတွေကအများကြီးပဲတဲ့။ကျမအပေါ်မှာတယောက်မှလက်လည်းမထိဘူးတဲ့ဒါလူသားဖြစ်တဲ့အတွက်ကြောင့်စိတ်ရမ်းတိုတယ်။ဩတထေးတွေကြတော့မကြော်သွားဘူး။သူကဒီဆရာကသူတို့ကဒီဆရာကသူတို့ကိုပေးသူ့ကိုပေးနိုင်တဲ့လူကြတော့သူဆွတ်တောင်းပေးသွားတယ်။ငါတို့ကြတော့ဘာမှမရှိမပေးနိုင်တဲ့လူကြဆွတ်မတောင်းပေးဘူးလား။နောက်တယောက်လာလဲကြော်သွားတယ်။စိတ်ထဲမှာမကောင်းဒီမှာလူတွေအများကြီးအော်တိုခေါ်ခေါ်တယ်။နော်ပြီးသွားလဲပြီးသွားဖះသခင်ကသူ့ချက်ချင်းစကားပြောတယ်သူ့အသက်တာမှာဖះကံပါပြောလဲငါသမီးတဲ့မင်းကိုဘဘူးမှဆုမတောင်းပေးတော့ညာလဲပဲမင်းကငါစကားကိုမေးကြားတယ်မို့လားကျွန်တော်တို့ကဖះသခင်ရဲ့အမှုတော်ဆောင်ဖြစ်တယ်ဆိုတာကိုနှုတ်ကပတ်တော်ပြောတယ်မို့လားတဲ့ဟာအဲ့ဒီအချိန်မှာသူ့အသက်တာမှာတစ်ချက်ပဲခံစားလိုက်ရတာပါလဲဆိုတော့ဩငါ့ကိုသူများဆုမတောင်းပေးဆရာမတင်လက်မတင်ဆုမတောင်းပေးတော်ညာလည်းပဲဘုရားသခင်ကငါ့ကိုမင်းတို့ကဘုရားသခင်ရဲ့အမှုတော်ဆောင်ဖြစ်တဲ့ဒီလူတွေအားလုံးအတွက်ငါပြန်ဆုတောင်းအောင်ဆိုတဲ့ဘုရားသခင်ရဲ့ဝိညာဉ်တော်တို့ထိတဲ့အခါမှာအယံသူဝမ်းမြောက်သွားတယ်တဲ့။ဒါအောင်ဒီကနေ့ကျွန်တော်ဒီနေရာမှာလာတဲ့အခါမှာဆရာတွေနော်ဇီဝလာတဲ့အခါမှာကျွန်တော်တို့တို့ထိခြင်းမခံရရင်လေဘုရားသခင်ကကျွန်တော်တို့တို့ထိပေးတယ်ဆရာကခမည်းတော်ငြိမ်သက်ခြင်းမပေးဘူး
ဒီမှာကျွန်တော်တို့အမြဲတမ်းတစ်ချိန်လုံးမထွက်နေလာသမျှဆရာဆိုထွက်တာကြီးပဲဘာဒီထွက်ပြီးတဆုတောင်းခံလဲကျွန်တော်လည်းမသိတော့ဘူးကျွန်တော်လည်းနားမလဲတော့ဘူးထွက်တလားတော့မမင်းနဲ့လူတွေเนาะဒီကနေ့ဆရာတွေရဲ့တုတ်ထီချင်းထိမှကျွန်တော်တို့ကဟီလင်းရမယ်ထိမှကျွန်တော်တို့ကကောင်းကြီးရမယ်ဆိုလို့ချင်းအကုန်လုံးကကောင်းကြီးကုန်ပြီပေါ့ဟုတ်တယ်မဟုတ်လားဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်တာမှာဒုတိယမွေးခြင်းဆိုတာတိတ်အရေးကြီးတယ်လူအပေါ်မှာမဟုတ်ဘူးဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့လူတွေကနားလည်တာဘာဖြစ်လဲဆိုတော့နှစ်ချင်းခံပြီးပြီဒါကြောင့်မလို့ဒါကြောင့်ယောဟန်ဘာပြောလဲရေနဲ့နှစ်ချင်းခံတာเนาะပြီးတော့ခရစ်တော်ကဘာဖြစ်လဲတန်ရှင်သောဝိညာဉ်တော်ဗတ္တိဇံတန်ရှင်သောဝိညာဉ်တော်နဲ့ခံတဲ့လူရှိတယ်ဒါကြောင့်မလို့နိကောဒင်ကဘာပြောလဲဒုတိယမွေးခြင်းခရစ်တော်ကနိကောဒင်ပြောဒုတိယမွေးခြင်းမခံတော့သူကဖျားသခင်နိုင်ငံတော်အမွေမခံရဘူးလို့ပြောတာဟုတ်ဒါကြောင့်ဒုတိယမွေးခြင်းလိုတယ်ဆိုတာ second တစ်ခါခါကျရင်ကျွန်တော်တို့ကကျွန်တော်မိယိုဖလာတွေကတော့ခရိယံဖြစ်တဲ့အတွက်နှစ်ချင်းခံပြီဆိုလဲခံလိုက်တာပဲဟုတ်တယ်မလားခံတယ်ခံပြီးတဲ့အခါမှာဒုတိယမွေးဖွားခြင်းဆိုတာလိုတယ်ဒါကြောင့်လို့ဘုရားသခင်ကဘာပြောလဲဒုတိယမွေးဖွားခြင်းရှိဖို့လိုတယ်အဲ့ဒီဒုတိယမွေးဖွားခြင်းကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဝိညာဉ်တော်နဲ့မွေးဖွားတဲ့သူဖြစ်တယ်အဲ့ဒီတော့ဝိညာဉ်တော်နဲ့မွေးဖွားတဲ့သူကစိတ်တူတော့တူတယ်ဒါပေမဲ့စိတ်ကိုထိန်းနိုင်တယ်နော်ရိုးရိုးနှစ်ချင်းခံတဲ့လူကရေနဲ့ဗတ္တိဇံခံတဲ့သူကသွားပြောကြည့်လေတချက်ပြောလဲပြန်ထုတာပဲခရင်တော့ခရင်ရမယ်ဒါပေမဲ့ဒုတိယအသက်တာမွေးဖွားခြင်းပြောင်းလဲလာတဲ့လူတယောက်ကသူ့အသက်တာပြောင်းလဲသွားပြီးတဲ့အခါမှာကျွန်တော်ဗန်မြင်ရလဲဆိုရင်စိတ်ဆိုးတော့ဆိုးတယ် relax လုပ်နိုင်တယ်เนาะဒါကြောင့်ဒီကနေ့ဒုတိယမွေးခြင်းမခံသေးတဲ့သူကတော့အမြဲတမ်းစိတ်တူနေမှာပဲသူများတတင်းမပေးလဲစိတ်တူနေမှာပဲဒါကြောင့်ဖျားချင်ရဲ့ဒုတိယမွေးခြင်းဖြစ်တဲ့တန်ရှင်သောဝိညာဉ်တော်နဲ့မွေးဖွားဖို့ကျွန်တော်တို့လိုတယ်เนาะဒါကြောင့်လူအပေါ်မှာမတည်နဲ့ဒီလိုစိတ်တူခြင်းဆိုကျွန်တော်သိတာကြားလာပြီဟုတ်တယ်မဟုတ်လားဒါကြောင့်ဒီကနေ့ဘုရားသခင်အပေါ်မှာကျွန်တော်တို့တည်ပြီးအသက်ရှင်ဖို့အရေးကြီးတယ်ဒါကြောင့်ဒီကနေ့လူတွေကဘာဖြစ်လဲဆိုလို့ရှိရင်ယောဟန်အခန်းကြီး9ငယ်44မှာဘာဖြစ်လဲအချင်းချင်းပေးသောဘုန်းတရားကိုသာခံ၍ဘုရားသခင်သာလျှင်ပေးတော်မူတတ်သောဘုန်းတရားကိုအလိုမရှိသောသင်တို့သည်အဘယ်သို့ယုံမည်နည်းတဲ့ဒါကြောင့်လူပေးတဲ့အချင်းချင်းပေးတဲ့ဘုန်းတရားပဲကျွန်တော်တို့လိုချင်တယ်ဆရာတွေလာလို့ရှိရင် anointing လိုချင်တယ်အဲ့ဒီလူရဲ့ anointing အဲ့ဒီလူရဲ့တကူ power ကျွန်တော်သိလို့ချင်းတယ်ကျွန်တော်စိတ်ထဲမှာစဉ်းစားတယ်အဲ့ဒီလူတယောက်ရဲ့ anointing ကျွန်တော်တို့ယူမယ်ဆိုလို့ရှိရင်သူ့မှာကောင်းတာရှိတယ်ဆိုမကောင်းတာပါလာရင်ဘယ်လိုလုပ်မလဲစဉ်းစားမိလားဟုတ်တယ်မဟုတ်လားအဲ့ဆရာ power တော့အရင်ကောင်းတယ်ဒါပေမဲ့သူ့မှာယောဂါတစ်ခုရှိတယ်ဆိုရင်အဲ့ဒါပါလာရင်ခင်ဗျားဘယ်လိုလုပ်မလဲဒါကြောင့်မို့ဒီကနေ့ဘုရားသခင်ကသူပေးတဲ့အရာဓာတ်ရိုက်ဘုရားသခင်ကကျွန်တော်တို့ကိုစောင့်နေတယ်နော်စောင့်နေတယ်ငါစီကယူမလားလူစီကယူမလားဒါကြောင့်ဒီကနေ့နှုတ်ကပတ်တော်ကယောဟန်ငါလေးစလေးမှာပြောတယ်အချင်းချင်းပေးသောဘုန်းတရားကိုသာခံ၍ဘုရားသခင်သာလျှင်ပေးတော်မူသောဘုန်းတရားကိုအလိုမရှိသောသင်တို့သည်အဘယ်သို့ယုံနိုင်မည်ယုံကြည်ခြင်းနဲ့ကျွန်တော်တို့ဘုရားရှင်စီထံမှာယူဖို့အရေးကြီးတယ်ယောဟန်အခန်းကြီး7ငယ်43မှာပြောလဲအကြောင်းမူကားဘုရားသခင်ပေးတော်မူသောဘုန်းတရားထက်လူပေးသောဘုန်းတရားကိုသာ၍နှစ်သက်ကြ၏ဒါတော့တခါတခါကျရင်ကျွန်တော်တို့တွေလူတွေပေးတဲ့ဘုန်းတရားပဲကျွန်တော်တို့ကလိုချင်ကြတယ်။ဘုရားသခင်ကဓာတ်ရိုက်ကျွန်တော်တို့ပေးချင်တယ်။မနေ့တော့ကလည်းဆရာမပြောပြီးပြီ။ဟာတချို့ကဆရာမ anointing လိုချင်တယ်။ဆရာမကဘာပြောလဲ။မနေ့ကပြောပြီးပြီနော်။ငါကဘုရားသခင်စီကယူတာ။အဲ့ဒီဘုရားသခင်စီမှာယူပါလား။ဒီကနေ့လဲကျွန်တော်ဖတ်ပြောချင်တယ်။သတိပေးချင်တယ်။အဲ့ဒီဘုရားသခင်ရဲ့တကူဘုရားသခင်ရဲ့ fellowship ဘုရားသခင်ရဲ့အမြဲတမ်းအကျွမ်းဝင်မိသားအခွင့်ကိုကျွန်တော်ယူဖို့အရေးကြီးတယ်။နော်တခါတခါကျွန်တော်တို့တွေကလူပဲကျွန်တော်တို့အားကိုးတယ်နော်ဒါကြောင့်ဒီကနေ့ကျွန်တော်လူအားကိုးတဲ့အခါမှာကျွန်တော်တို့ဒုက္ခရောက်တာကိုတွေ့ရတယ်နော်ဒီကနေ့ဒါကြောင့်မလို့ယေရမိအခန်းကြီး18 56ခွင်ရှိဒီနှုတ်ကပတ်တော်ကိုကျွန်တော်အမြဲတမ်းသတိပေးတယ်နော်ချို့တလီကလည်းဒီနှုတ်ကပတ်တော်ကိုတလောက်အခါပေါင်းမနေဘူးတချို့ဆိုအလွတ်တောင်ရနေပြီလောက်ထင်တယ်နော်ဒါပေမဲ့တချို့ကမသိသေးတဲ့လူတွေအများကြီးရှိသေးတယ်သတိမထားမိတာဘာနဲ့တူလဲဆိုလို့ရှိရင်ဗမာကျွန်တော်တို့ဗမာပြည်သားတွေကအများသောအားဖြင့်ဆေးတိုက်လို့ရှင် individate တိုက်လို့ရှင်3ရက်လောက်တောက်ပြီးလို့ရှင်မတောက်တော့အနာပြောက်သွားပြီလေဟုတ်တယ်မလားမတောက်တော့နောက်တစ်ခေါက်ပြန်ဖြစ်တာပေါ့နောက်တစ်ခေါက်ပြန်ဖြစ်တော့နောက်ဆရာတယောက်စီသွားအဲ့ဒီဆရာလည်းအဲ့ဒီ individate ပဲတိုက်တာပဲဒါပေမဲ့3ရက်လောက်တောက်ပြီးအနာပြောက်တော့မတောက်ပြန်တော့မတောက်တော့နောက်တစ်ခေါက်ထပ်ဖြစ်ပြန်နောက်ဒီဆရာမကောင်းဒီဆရာမကောင်းဒီဆရာဝန်စီသွားတယ်ဒီဆောင်ဝင်သွားတဲ့ခါမှာဒီဆောင်ဝင်လည်းဒီဆေးပဲပေးတယ်3ယောက်4ယောက်မြောက်တဲ့ခါမှာ तू ကတောက်တာဆောင်ဝင်4ယောက်ဆိုတော့ဆေးကခုတ်ကတော်တော်ပြည့်သွားတယ်เนาะ
အခုပြစ်သွားတော့ကမှအနာပြောက်တော့ဟာဒီဆရာကိုသိကောင်းတယ်နော်ဒါတော့ဒီကနေ့ကျွန်တော်တို့အသက်တာမှာလည်းနှုတ်ကပတော်ကိုလေအမြဲတမ်းကျွန်တော်နှလုံးသွင်းဖို့အရေးကြီးတယ်ယေရမိအခန်းကြီး19 9 6 9 10မှာပြောလဲထာဝရဘုရားမိတ်တော်မူသည်ကားတဲ့လူကိုကိုးစား၍လူသူတော်ကိုအမြင်ပြုသဖြင့်စိတ်နှလုံးထဲ၌ထာဝရဘုရားထံတော်မှထွက်သွားတော်သူသည်ကျိန်အပ်တော်သူဖြစ်ထိုသူသည်လွင်ပြင်၌ရှိသောသစ်ပင်ရောက်ကဲ့သို့ဖြစ်၍ကောင်းကျိုးရောက်ကြောင်းကိုမသိရလူမနေသောစားမည်သိ၆သောလွင်ပြင်၌နေရလိမ့်မည်ဒါထာဝရဘုရားကိုမကိုးစားတဲ့သူတွေနော်ထာဝရဘုရားထံတော်ကထွက်သွားတဲ့သူတွေဒီကနေ့ကျွန်တော်တို့ဘုရားရှင်ထံတော်ကထွက်သွားရင်နော်လူမနေသောစားမည်သိ၆သောလွင်ပြင်ထဲမှာကျွန်တော်တို့နေရမယ်ကောင်းကျိုးရောက်ကြောင်းကိုလည်းမသိရဘူး၆တွေ့တဲ့လွင်ပြင်ထဲမှာလည်းကျွန်တော်တို့နေရတယ်ကျွန်တော်အသက်ရှင်လျက်နဲ့ကျွန်တော်တို့ပြောရွှင်ခြင်းဘာမှမရှိဘူး။ကဲခုနှစ်မှာပါပြန်ပြောလဲဆိုလို့ချင်းထာဝရဘုရားကိုကိုးစားတော်သူထာဝရဘုရားကိုမိမိကိုးစားရအကြောင်းဖြစ်စေတော်သူသည်ကောင်းကြီးမင်္ဂလာကိုခံအပ်တော်သူခံရတော်သူဖြစ်ထိုသူသည်ကယေရှိသောအရာ၌ဆက်၍မျက်နှာမှအမြင့်ဖြာသဖြင့်ပူသောရှင်ရောက်ကြောင်းကိုမသိအရွက်မညွန်းွမ်းမိုးခေါင်သောကာလ၌စိုးရင်စရာမရှိအစဉ်အမြဲတီးတက်သောအပင်နှင့်တူ၏တဲ့ဒါဒီကနေ့ကျွန်တော်တို့ဘုရားကိုပဲကျွန်တော်တို့ကိုးစားပြီးတော့အသက်ရှင်မလားလူကိုကိုးစားပြီးအသက်ရှင်မလားဒီနေ့အများဆုံးသောသူတွေကလူအပေါ်မှာပဲเนาะယာတုကြီးတယ်လို့ဆိုယာတုကြီးတယ်လို့အာကိုပြီးအသက်ရှင်ကြတယ်ဒါကြောင့်ခုနကျွန်တော်တို့အပြန်အလှန်ဖတ်တဲ့အခါမှာကျွန်တော်နှုတ်ကပတ်တော်ကပြောဆန္ဒ146 34မှာမင်းများမှစ၍မကယ်တင်နိုင်သောလူသားကိုမကိုးစားကြနဲ့သူသည်အသက်ထွက်၍မြေသို့ပြန်သွားတတ်၏ခုနှစ်ချင်းတွင်သူ၏အကြံစီတို့သည်ပျက်စီးကြ၏။ဒါအောင်ဒီကနေ့ကျွန်တော်တို့လူကိုကိုးစားမလား။နော်ဖះကိုကျွန်တော်တို့ကိုးစားမလား။ဒီကနေ့ကျွန်တော်တို့အသက်ရှင်နေတဲ့ဒီချိန်ကာလလေးကလေကျွန်တော်ဖះပဲကိုးစားရတယ်။ကျွန်တော်အတိဆုံးကိုယ့်ကိုယ်အတိဆုံးတခြားလူတော့ဘယ်လိုအားကိုးတယ်လဲတော့ကျွန်တော်မသိဘူး။နော်ဒီကနေ့ကျွန်တော်တို့ဖះရှင်စီထံကိုပြန်လာဖို့ရည်ကြီးတယ်။ကျွန်တော်တို့အိမ်တောင်တွေဘာကြောင့်အိမ်တောင်ကွဲတယ်လဲ။ဖះသခင်ရဲ့တမန်တရားကိုကျွန်တော်နေ့တိုင်းမဖပ်ပင်းနဲ့အသက်မရှင်ခဲ့မိတယ်ကျွန်တော်တို့လှုပ်ချင်တာကျွန်တော်လှုပ်ခဲ့တဲ့အခါမှာကျွန်တော်တို့အိမ်တောင်တွေကွဲတာကိုကျွန်တော်တွေ့ရတယ်နော်အိမ်တောင်တွေပြက်စီးရတယ်ပြီးတော့ကျွန်တော်စိတ်သဘောအတိုင်းကျွန်တော်လိုက်တဲ့အခါမှာငြိမ်သက်ခြင်းမရတာတွေအများကြီးတွေ့ရတယ်ဒါတော့ဒီကနေ့ကျွန်တော်အသက်တာမှာမိခိုအားကိုးရမယ့်အရာဘုရားရှင်ပဲရှိတယ်ဟာလေလုယာဒါတော့ဒီကနေ့ကျွန်တော်တို့လူကိုအားကိုးမလားဘုရားကိုအားကိုးမလားကျွန်တော်တို့စဉ်းစားဖို့အချိန်ဖြစ်တယ်။နော်ဒီကနေ့ကြောင်းတက်တဲ့ကြောင်းသားတွေစာရေးပဲထိုင်ဖတ်ဖျားဖို့အာမကုတ်ဘူးဆိုရင်လည်းကြောင်းသာပြီးသွားမယ်အလောက်ကိုင်းတခုမှအဆင်ပြေမှာမဟုတ်ဘူး။ဖျားဖို့အာကိုးတဲ့သူဖျားနှခင်နဲ့သွားတဲ့သူကလေဖျားသခင်သူ့အတွက်အကုန်လုံးစီစဉ်ထားပြီးဖြစ်တယ်။ကြိုးစားမယ့်အပိုင်းကိုတာဝန်ဖြစ်တယ်နော်။ဟိုစာတော်တော့တော်ချင်းနဲ့စာမကြိုးစားဘူးဆိုရင်တခါကအန်တီဂျီတယောက်ငါအင်္ဂလိပ်စာတိတ်တော်တယ်တဲ့ဆိုပြီး DMB သွား DMB ယုံသွားတယ်သွားဖြေတော့ကြတာပေါ့သွားဖြေတော့ကြတော့အဲ့တော့မှသူပြန်လာပြောတယ်ငါကိုငါတိတ်ထင်ကြီးတယ်ဒါပေမဲ့ driving နဲ့ပတ်သက်တာငါတခုမှမဖတ်တော့နားမလဲမသိတော့ကြတာပေါ့ဟုတ်တယ်မဟုတ်လားဒါကြောင့်ဒီတော့ကျွန်တော်မသိတဲ့ခါမှာကျွန်တော်တို့ဆုံရှုံတယ်ဒီကနေ့ကျွန်တော်တို့သိဖို့ရအတွက်နှုတ်ကပတ်တော်ကကျွန်တော်တို့ကိုဖော်ပြတာဖြစ်တယ်ဘုရားသခင်ကိုအားကိုအိမ်ပြောင်းရွှင်ခြင်းမှလည်းဘုရားကိုအားကိုအိမ်ဝယ်တော့မယ်ဆိုရင်ဘုရားသခင်အလိုတော်ရှိသလားမရှိသလားတေချာစဉ်းစားနောက်တော့မှအဲ့ဒီအိမ်ကျုံဖြစ်သွားရရင်မုံငုံနေမြို့သမီးတယောက်ကျွန်တော်တွေ့တယ်ဟေးတထင်းမအိမ်ဒီဘာဒီဝယ်ပြီးဆရာကျွန်မအလိုမခေါ်နဲ့အရန်စိတ်ဆိုးတယ်ဒေါသနဲ့သူပြောတယ်တကယ်ပြောတာဆရာဘာဖြစ်လို့လဲနေအိမ်ရောက်ကျအိမ်ကြီးကြီးပဲနေအိမ်ကြီးကအရင်တော့အပတ်မဲ့နဲ့နေတာကျွန်မအမေရိကတနိုင်ငံလုံးသွားရတယ်လေချင်းသူတို့လေသွားချင်းတို့သွားတယ်အခုအိမ်ဝယ်ပြီးမှအိမ်ကျုံဖြစ်နေရတယ်ကျွန်တော်အဲ့ဒီအိမ်အတွက်ပဲအလုံးလုံးနေရတာတဲ့ပြန်လဲမအိပ်ရဘူးတွေပြန်အိပ်တော့ခဏလေးအိပ်ရတယ်သားသမီးတွေလည်းမိသားရမဖွဲ့ရတော့ဘူးသားသမီးလည်းဘယ်ရောက်လို့ဘယ်ပေါက်လို့ဖုန်းခေါ်လို့လည်းမကိုင်းမပြောဘူးဒါအောင်ဒီကနေ့ကျွန်တော်တို့ဖျားနဲ့မိသားရဖွဲ့ပြီးယူမလားကျွန်တော်လုံသမီးအရာအားလုံးကလေဘုရားသခင်အပေါ်မှာမူတည်တယ်။ဒါကြောင့်မနေ့တုန်းကကျွန်တော်ညီနော်ညီတက်တိခံတယ်။လူငယ်တွေအတွက်လူငယ်တွေမနေ့ကလည်းကျွန်တော်တစ်ချက်ပြောတယ်လူငယ်တွေကသိုးသွမ်းတယ်သွေးဆောင်ခြင်းအမျိုးမျိုးရှိတယ်။
လူငယ်တွေမှာတွေးဆောင်ခြင်းတို့လူကြီးလည်းတွေးဆောင်ခြင်းရှိတာပဲလူကြီးတွေလည်းတွေးဆောင်ခြင်းအမျိုးမျိုးရှိတယ်ကျွန်တော်တို့အသွေးအသားနဲ့နေသမျှကာလပတ်လုံးကျွန်တော်အသက်80ပဲ80ပဲရှိရှိစုံစမ်းနောက်ရှိခြင်းနဲ့ကင်းလို့မီအကြောင်းဆွတ်တောင်းကြလို့ဆိုတဲ့နှုတ်ကပတ်တော်ကဖော်ပြတယ်စုံစမ်းနောက်ခြင်းမရှိဘူးဆိုရင်ကျွန်တော်တို့ဆွတ်တောင်းစရာလိုလားမလိုဘူးဒါကြောင့်ကျမ်းစာပြောတယ်ဆွတ်တောင်းပါလို့ပြောတယ်ဒီကနေ့ကျွန်တော်တို့ဆွတ်တောင်းတဲ့အချိန်ကျွန်တော်တို့တိုးရလားနော်ကျွန်တော်တို့ဆူတောင်းဖို့အချိန်ကျွန်တော်တိုးဖို့အချိန်ပြည့်ပြီဖခင်သခင်ကိုအားကိုးရမယ့်အချိန်ကဒီအချိန်ပဲဖြစ်တယ်။ဒါကြောင့်တစ်ခါတစ်ခါကျရင်ကျွန်တော်တို့အခက်ခဲနဲ့နှုံနှွမ်းပင်ပန်းပြီးတော့တွေ့ကြုံတဲ့အခါမှာဒီကနေ့နံပါတ်1ဖခင်ကိုပဲခေါ်ပါ။ခုနနှုတ်ကပတ်တော်ပြောပြီးလူကိုမကူစားနဲ့ဖခင်ကိုကူစားဖို့ကျွန်တော်တိုက်တွန်းအားပေးခြင်းနဲ့ဒီကနေ့ကြောင်းတက်တဲ့ကြောင်းသားတွေသူတို့အတွက်လည်းကျွန်တော်တို့ဆူတောင်းပြန်တချို့လေကြောင်းသားတက်တယ်ဗေရှင်မရှိသေးဘူး။ငါဘာလိုင်းယူရမလဲငါဘာလုပ်မလဲမသိတဲ့ကလေးတွေလည်းအများကြီးရှိတယ်နော်တချို့တွေကလည်း vision ရှိပြီးသားဒီလိုင်းမှာဒီလိုင်းဒီတားဘာပဲဖြစ်ဖြစ်ကျွန်တော်မိမကိုကျွန်တော်ပြောတယ်မမကမိနေဆရာဝန်လိုက်တက်မယ်ဆိုနေသွေးတွေနေတွေ့နေကြောက်နေကြင်ရလားရှိလဲကျုံရမယ်နေကျုံနိုင်လားကျုံနိုင်တယ်နေနော်ငါနေ6နေမဟုတ်ဘူးနော်10နေလောက်တက်ရမှာနော်နေလုံနိုင်မလားသမီး decision ချပြီးပြီတဲ့။ဘာပဲဖြစ်လုပ်မယ်။အေးနေကြောင်းတဲ့အချိန်မှာနေရီးစားထားရင်နေစိတ်အနှောက်အယှက်ဖြစ်သွားရင်နေကြောင်းမအောင်ဘူးဆိုနေဘယ်လိုလုပ်မလဲ။ထောင်။အေးနေ decision ကြည့်ရမယ်။ဆုံးသလားမဆုံးသလားကြည့်ရမယ်။ decision ရှိဖို့အရေးကြီးတယ်ကျွန်တော်တို့တက်တာမှာ။နော်။ဒါအောင်ဒီကနေ့ကျွန်တော်တို့ပြည့်ရမယ့်လမ်းကိုဆုံးခန်းတိုင်အောင်ပြည့်ရမယ်ဖြစ်တယ်။ဒါအောင်ဒီကနေ့ကျွန်တော်ဒီအချိန်မှာကျွန်တော်တို့နှုတ်ကပတ်တော်ကြားပြီးတဲ့အခါမှာနော်ကြားပြီးတဲ့အခါမှာကျွန်တော်တို့နှလုံးသွင်းပြီးအသက်ရှင်ဖို့ရည်ရည်ကျမ်းစာဘာပြောလဲဆိုင်းတော်လဲမျောလင့်တော့နောက်မကြပဲအေဂါမှာရောက်လိမ့်မယ်အဲ့ကျမ်းပိုက်ကိုကျွန်တော်အရန်ကြိုက်တယ်နောက်မကြပဲအေဂါမှာရောက်လိမ့်မယ်ကျွန်တော်တို့နောက်ကျတဲ့အရာတစ်ခုမှမရှိပဲဘုရားသခင်ကပြင်ဆင်တဲ့အရာတွေကကျွန်တော်တို့လိုက်လျှောက်ဖို့ပဲဖြစ်တယ်ကျွန်တော်အသက်တာမှာနောက်ကျတာတစ်ခုမှမရှိဘူးကျွန်တော်ဆက်ပြေးဖို့ပဲယုံကြည်ခြင်းနဲ့ဆက်ပြေးဖို့ပဲရည်ရည်တယ်ဒီကနေ့ကျွန်တော်တို့အခက်အခဲတွေကျွန်တော်တို့တွေ့ကြုံရမယ်အိမ်တော်မိသားစုတိုင်းမှာအာဒီဘက်ကမင်းကတယောက်တည်းရှိတာဘာမှပူစရာမရှိပါဘူးမထင်နဲ့တယောက်တည်းနေပြီးတော့ဇွဲကြိုချတည်တယ်လို့ရှိသလိုမိသားစုနဲ့လည်းဇွဲကြိုချတည်တယ်လို့ရှိတယ်ဒါကြောင့်ဒီကနေ့ကျွန်တော်ဘယ်အပေါ်မှာအသက်ရှင်မလဲနှုတ်ကပတ်တော်မှာမှာကျွန်တော်အသက်ရှင်ကြရအောင်လူတိုင်းအခက်ခဲရှိတယ်ဒီကနေ့ခင်မွန်းတဲ့ကကိုယ်ငြိမ်သက်ခြင်းမပေးဘူးဇနီးတဲ့လည်းကိုယ်ငြိမ်သက်ခြင်းအပြည့်မပေးနိုင်ဘူးဒီကနေ့ငြိမ်သက်ခြင်းပေးနိုင်တာဝမ်းမြောက်ခြင်းပေးနိုင်တာယေရှုပဲဖြစ်တယ်အာမင်အဲ့ဒီဟာကိုကျွန်တော်ဆင်ခြင်ပါတခါတခါကျရင်ခင်မွန်းတဲ့တွေကလာပြီးပြောတယ်ငါမိမငါ့ကိုမပြုစုဘူးငါ့ကိုလေသမီးနဲ့မချက်ကျွေးဘူးเนาะဒီလိုပဲပြိုင်နေဆိုင်ဘူးသူ့ကျွန်တော်ပြောလိုက်တယ်လို့မိမိမကိုမင်းကကြုံလို့ထင်သလားလို့ကျွန်တော်ဗမာလူမျိုးတွေကလေများသောအားဖြင့်ယောက်ျားတွေအိမ်ပြန်လာရင်မိမပိုက်စားတယ်ဘာချက်လဲခုံမချီတော့တင်ပြီးတော့ခုကေစမ်းဒါပမာပြီမှာရမယ်ဒီမှာမရဘူးလို့ကနဦးမြစ်တာလေအရင်တော့ကကြိုက်တုန်းကတော့ဘာပဲလောက်ရလောက်ရလိုက်လောက်တယ်လေရပြီးတော့မှအချစ်ကတမျိုးပြောင်းသွားကြတယ်လူစိတ်ကနော်ဒီလိုပဲယောက်ျားလည်းဒီလိုတမျိုးရှိသလိုမိန်းမလည်းရှိတာပဲဒါအောင်ဒီကနေ့အိမ်တော်မိသားစုตาရဖို့အတွက်တယောက်နဲ့တယောက်ဂျိုင်းပင်းကူညီဖို့အရေးကြီးတယ်တဦးမြစ်တာတဦးစေတနာတယောက်နဲ့တယောက်ကိုင်းကျွမ်းမီကျွန်းကိုင်းမီကုညီမစားရမယ်တခါတခါလေးတော့စကားများတာတော့ရှိတယ်သို့တော်လည်းပဲဘုရားသခင်ရဲ့ချစ်ချင်းမြတ်တာနဲ့ပြန်ပေါင်းစည်းဖို့အရေးကြီးတယ်เนาะဒါတော့ဒီကနေ့ကျွန်တော်တို့ဒီမှာရှိတဲ့ညီကိုမောင်နှမတွေမိသားစုတွေเนาะကျွန်တော်ဒီမှာတွေ့ရတဲ့အခါမှာအများကြီးဝမ်းသာတယ်အိမ်တော်မိသားစုတွေမမသားတို့ဇီတိမောင်နှမဆိုအတူတူဘုရားကျောင်းလာတယ်เนาะကိုကြီးကျော်တို့အတူတူလာတယ်အန်တီတို့လည်းအတူတူလာဇီတိမောင်အသက်ကြီးလာတဲ့အခါမှာမြစ်တာကပို့ပြီးကြီးလာရမယ်ဟုတ်တယ်မလားအာမင်ကိုဘိုသိန်းတို့ဆိုပိုးပြီးကြီးလာတယ်။နော်။ဒါဖျားကျေးဇူးတော်ပဲ။ဒါလူငယ်တွေငငယ်တော့အတွဲလေးတွေနဲ့တွဲပြီးကတ်နေကြတာတခါရဲတအားကတ်တယ်။ကလေးတယောက်ရိုက်နည်းနည်းလေးကွာသွား။နှစ်ယောက်ဆိုရင်နည်းနည်းလေးပဲ။သုံးယောက်ဆိုအရင်တော့ကတော့တစ်ချိန်လုံးဖုန်းခေါ်တယ်။ဟာနီနေကောင်းလား။မလုပ်သေးဟိုတယောက်ကဟောက်နေပြီ။အေးဟေးနင်တို့ခေါ်တယ်တဏ္ဍာရီလောက်ရှိပြီမနေ့တဏ္ဍာရီရှိမပြီးသေးဘူးလား။ခုနကပဲတွေ့ပြီးပြန်လာတယ်။
အဲ့ဒီကနဦးမြတ်တာကလေးတို့ပြန်ကြည့်ပြီးအရေးကြီးတယ်အာမင်အဲ့ဒါလေးပြန်သတိရတယောက်နဲ့တယောက်တစ်ခါကကျွန်တော်တစ်ခါတွေ့ဖို့တဲ့ဇီးတိမောင်နှံတယောက်ကြောက်ကြပကံစီလို့မိမဒေါသထွက်တာဟာကျွန်တော်ဆိုဝမ်းသာမှာပေါ့ကျွန်တော်နော်ကျွန်တော်ပြောတယ်နှစ်ယောက်ကြာပကံစီတာနေဘာဖြစ်လို့စိတ်တူရတယ်လဲကျမအလဲလေးတဲ့သူကအိမ်မှာနေပြီးတစ်ချိန်လုံးဟိုချက်ပြုတ်ရတယ်ကျမလည်းကျမဆေးဖို့ဩနေနားလေပါသူအိမ်မှာနေတဲ့ခါမှာသူလှုပ်ချင်တာလှုပ်စမ်းပါစေခွင့်ပေးလိုက်ပါလားမဟုတ်ဘူးကျမမှာကျမလို့နေအဲ့လိုစိတ်ထားတဲ့အတွက်နေအခုစိတ်တူတယ်မဟုတ်လားနေဒုက္ခစိတ်တူတဲ့ခါမှာနေပျော့သလားလို့မပျော့ဘူး let them do it အခု तू လှုပ်နေတဲ့အချိန်မှာအလုံးမရလို့ तू လှုပ်နေတာအလုတ်ရသွားပြီးတဲ့ခါကျရင်နေကြည့်နေနေနေတမျိုးပုံပြောင်းမယ်မကြဘူးယောက်ျားအလုတ်ရတော့ဖြစ်လာကောပကံမဆေးဘူးတဲ့အိမ်မှာတဲ့နေအရင်တော့ကတော့ပကံဆေးတော့နေပြောတယ်အခုပကံမဆေးတော့နေပြောပြန်ပြီနော်တယောက်နဲ့တယောက်ကျွန်တော်တို့နားလည်မှုရှိဖို့အရေးကြီးတယ်နော်ချောချောတို့ဆိုအားရစရာနော်ကိုစောဒီတို့ဆိုလဲဝမ်းမြောက်စရာပဲဒီမှာရှိတဲ့သူတွေလေတကယ်ကျွန်တော်ဝမ်းသာတယ်မိသားစုတွေမိခင်ဖခင်နဲ့သားသမီးတို့အရန်ချစ်တာကိုကျွန်တော်တွေ့တယ်။ဒါလိုလိုက်တာကျွန်တော်လေးအဲ့ဒါကိုကြည့်ပြီးတခါကျရင်ကျွန်တော်စိတ်ထဲမှာတော့မှနောင်တရတယ်။အော်ငါငငယ်တော့ကလည်းငါ့ကိုတခါမှဘာလို့မှအလိုမလိုက်ပါလား။အငယ်ဆုံးလည်းဖြစ်တယ်လာသမျှထုတာကြီးပဲ။ဒါပေမဲ့ဘုရားကိုယေရှုတင်တယ်။အဲ့လိုအထုခံလို့အခုလိုဒီညံမျိုးမှာယက်နေရတာ။အာမင်။တကယ်လို့များလေဆုံးမတော့ကြိမ်လုံးကားတဲ့အထဲမှာရှိတဲ့မကောင်းတာကိုထုတ်ပြစ်တယ်တဲ့။ဒါကြောင့်ဒီကနေ့ကျွန်တော်ဆုံးမခြင်းခံတဲ့ခါမှာ1 minute နဲ့เนาะဒါအောင်ဒီကနေ့ကျွန်တော်တို့အသက်တာမှာဘုရားသခင်ရဲ့အားကိုးပါเนาะဒါအောင်ဒီကနေ့အဲ့ဒီယေရမိယအခန်းကြီး19 5 6ခွန်ရှိကိုကျွန်တော်တို့အတူတူကဆိုရအောင်ဘုလို့ရလားเนาะကျွန်တော်တို့အတူတူကဆိုရအောင်เนาะကိုအားလုံးထပြီးဆိုရအောင်ဆိုတဲ့ခါမှာကျွန်တော်တို့တာဝန်ရပဲဆိုတာမဟုတ်ပဲねကျွန်တော်တို့တကယ်ပဲစိတ်လုံးကျွင်းနဲ့ဘုရားကိုကျွန်တော်ယနေ့အားစားပြီးတော့ကိုယ်တော့ကိုအားကိုးပါတယ်เนาะကိုတော့ကိုပဲအားကိုးတယ်ကိုတော့ပဲလိုတယ်ဒီကနေ့ကိုတော့ကိုပဲလိုတယ် I mean it အမလိုပြောအင်္ဂလိပ်လိုပြောရင် I mean it အဲ့တော့အတကယ်เนาะဒုရကဆိုရအောင်သာဝရဘုရားမိတ်တော်မူသည်ကလူကိုကိုးစား၍လူတော်ဝါတို့ကိုအမြီးပြုသည်ဖြင့်စိတ်နှလုံးထဲ၌သာဝရဘုရားထံတော်မှထွက်သွားတော်သူသည်ချိန်အပ်တော်သူဖြစ်၏ထိုသူသည်လွင်ပြင်၌ရှိသောတိပင်ကြောက်ကဲ့သို့ဖြစ်၍ကောင်းကျိုးကြောင်းကိုမတိရအဘယ်သူမျှမနေသောစားမြေတွေ့ချောက်သောလွင်ပြင်၌နေရလိမ့်မည်ထာဝရဘုရားကိုကိုးစားသောသူထာဝရဘုရားကိုမိမိကိုးစားရာအကြောင်းဖြစ်စေသောသူသည်ကောင်းကြီးမင်္ဂလာကိုခံအပ်သောသူဖြစ်၏ထိုသူသည်ကယေရှိသောအရာ၌စိုက်၍မျက်နှာမှအမြင့်ဖြာသဖြင့်ပူသောအရှိယောက်ကြောင်းကိုမတိအရွက်မညိုးနွမ်းမိုးခေါင်သောကာလ၌စိုးရင်စရာမရှိဘဲအစင်မြဲအသီးကိုတီးတတ်သောအပင်နှင့်တူ၏ကျွန်တော်အစင်မြဲအသီးကိုတီးတတ်သောအပင်နှင့်တူတယ်တဲ့ဒါအောင်ဒီကနေ့ကျွန်တော်တို့အသက်တာမှာကျွန်တော်ဒီကနေ့ကျွန်တော်တို့လည်းပဲဖျားပဲအားကိုးရတယ်ဒီမှာရှိတဲ့တချို့သူတွေမိဘကိုခေါ်လို့ရမယ်ခင်မွန်းတယ်ရှိတယ်လည်းခင်မွန်းတယ်ကဇနီးတွေကိုခေါ်မယ်ဇနီးတွေကလည်းခင်မွန်းတယ်ကိုခေါ်မယ်ကျွန်တော်တို့ဘုရုခေါ်ရမလဲကျွန်တော်ခေါ်စရာအမေဘေးမှမရှိတော့တာအကူညီကိုမောင်တို့ကလည်းခေါ်လို့မရဘူးသူလည်းသူဟာသူယုံကံတာအဖေပဲရှိလက်ကုံပြီးဆိုလို့ချင်းကိုရောယုံကြည်ခြင်းနဲ့အဘီချက်ကိုရေးလိုက်ပြီယုံကြည်ခြင်းနဲ့ကိုရောတာဝန်ယူပါဒီနေ့ခုနှစ်ရောက်သွားပြီအမြဲတမ်းတာဝန်ယူရဖြစ်တယ်အာမင်ကျွန်တော်လူဒီစီမှာလိုက်ပြီးဒူးထောက်နေတာမရဘူးဒီနေ့ကျွန်တော်ဖျားသခင်အတွက်ပါဝင်တဲ့အခါမှာဦးလေးကျွန်တော်တလောက်တရာပြရမလို့ဦးလေးတာဝန်ယူမလားဘယ်တော့မှမယူဟမ် no လို့ပြောမှာပဲเนาะတွန်းတွန်းကြောင်းတက်တယ်သူတို့ 1/4 ကို 8500 ဆက်တပတ်ဘယ်သူတာဝန်ယူမလဲဘယ်သူမှတာဝန်မယူသူ့ရဲ့ယုံကြည်ခြင်းနဲ့ဖះကိုအားကိုးပြီးလာတာเนาะဒီကနေ့ကျွန်တော်ယုံကြည်ခြင်းနဲ့ပဲရှောက်ရမှာဖြစ်တယ်เนาะကျွန်တော်ယုံကြည်ခြင်းမရှိဘူးဆိုရင်တော့ကျွန်တော်အသက်တာမှာမလွယ်ဘူးဒါအောင်ဒီကနေ့ကျွန်တော်သွားနေတဲ့လမ်းနဲ့ကျွန်တော်အသက်တာတွေဖះနဲ့ဝေးကွာနေတာဖះရှင်စီပြန်လာပါဖះကိုပဲအားကိုးပါလူကိုမကိုးစားနှာခေါင်းနဲ့အသက်ရှူကိုအားမကိုးနဲ့ကျွန်တော်ပြောစရာရှိရင်ဖះကိုပဲပြောမလင်တာဖះကိုပဲအားကိုးတယ်
တကယ်တအားကိုးတာသူယုံကြည်တဲ့အတိုင်းသူအနာရောဂါပျောက်တယ်အာမင်ဒီကနေ့အနာရောဂါရှိတဲ့လူတွေယုံပါကျွန်တော်ပြောတာဖခင်ပဲအားကိုးတခုခုဖြစ်ရင်ဖခင်ကိုအရင်ခေါ်လူကိုအရင်မခေါ်နဲ့ဖခင်ကိုခေါ်ပြီးတခါမှဖခင်စကားပြောမယ်ဘသူ့ကိုခေါ်ရမလဲဆိုတာဖခင်ပြောလာလိမ့်မယ်ဒီမကက်တလင်းနဲ့ကြားမှာပြီနော်ဒီမှာရှိတဲ့သားသမီးတွေကျွန်တော်ဒီနေ့ယုံကြည်ခြင်းနဲ့အသက်ရှင်နေရတာဟုတ်တယ်မဟုတ်လားမနေ့ကျွန်တော်တို့ထတဲ့အခါမှာလေကြည့်နေတာတော့လူကတော့ဘလို့မှပြောလို့မရဘူးမနေ့မှကိုမပိုင်ဘူးနောက်နိုင်စက္ကန့်လည်းကိုမပိုင်ဘူးဒီနေ့ကျွန်တော်တို့အသက်တာမှာအားကိုးရမယ့်အရာဘုရားရှင်ပဲဖြစ်တယ်ယေရှုပဲဖြစ်တယ်အာမင်ဒါကြောင့်ဒီကနေ့ကိုရောရှင်ကိုပဲလိုတယ်နော်ကိုရောရှင်ကိုပဲလိုတယ်ကျွန်တော်အဲ့တချင်းလေးနဲ့ဆက်လက်ပြီးတော့တက်တာကိုစက္ကန့်အနိုင်အောင်ဟောဒီကနေ့ကျွန်တော်တို့အသက်တာမှာကိုရောမပါဘဲနဲ့ကျွန်တော်တို့ဘယ်လိုမှလုပ်လို့မရဘူးကျွန်တော်တို့ရဲ့တတ်မဲ့ခြင်းနဲ့ကျွန်တော်တို့အသက်တာတွေရှိသမျှအရာအလုံးမြေမြုပ်ပြစ်လိုက်ဒီကနေ့ကျွန်တော်တို့သူတစ်ပါးကိုမဆန့်ကျင်နဲ့เนาะဆန့်ကျင်တဲ့အခါတိုင်းမှာအဲ့ဒီဆန့်ကျင်ခြင်းရဲ့အကျိုးကျေးဇူးကကျွန်တော်စီပြန်ရောက်တွေ့ရတယ်ဒီကနေ့လူသတ်တဲ့လူတွေသူလူသတ်တယ်လို့သူလည်းအသက်ချင်းခံရတာပဲသူတစ်ပါးကိုပြောတဲ့အခါမှာအတောင့်အတန်တဆပြောတဲ့အခါမှာအဲ့ပြောတဲ့အတိုင်းကျွန်တော်တို့ပြန်ခံတော့တွေ့ရတယ်။နော်သူတစ်ပါးကိုသူတစ်ပါးမတရားလုပ်တဲ့အခါမှာခဏခဏသူများမေးဘူးတယ်ဘယ်လောက်ထိသီးခံရမလဲတဲ့ကျွန်တော်တို့လည်းသီးခံရတာပဲအကုန်ကိုရောမတက်နိုင်ပါဘူးကိုဆရာမလည်းသူကပြောအိမ်သားမှာဆုတောင်းတယ်ကျွန်တော်တို့လည်းအိမ်သားမှာဆုတောင်းတယ်ဘုရားသခင်ကျွန်တော်မခံနိုင်တော့ဘူးစိတ်ထဲမှာလူတတ်ဖို့ဖြစ်လာတယ်ဘုရားသခင်ကဘာပြောလဲအဆိုးကိုအဆိုးနဲ့မတုတ်ပြန်နဲ့အဆိုးကိုအကောင်းအဖြစ်တုတ်ပြန်ပါဘုရားသခင်တောင်းဝန်ယူလိမ့်မယ်။နောက်ဒီကနေ့ကျွန်တော်တို့အလုပ်နဲ့ပတ်သက်တဲ့အခါမှာမတရားညှင်းဆဲခံရပြီးအခိုင်းခံတဲ့အခါမှာအပြတ်သားနှိပ်ချပြီးတော့ကောင်းကြီးသာပေးပလိုက်သူ့ကိုအဲ့ဒီနေရာမှာဘုရားသခင်ကဘာပေးမလဲဆိုတော့အဲ့ဒီနေရာမှာအဲ့ promotion ကိုဘုရားသခင်အဲ့နေရာမှာအပိုင်ပေးလိမ့်မယ်။အာမင်။အဲ့ဒီနေရာဒေသမှာအဲ့ဒီအချိန်အဲ့ဒီနေရာမှာကိုယ့်ကိုမတရားလုပ်တဲ့လူကဘုရားသခင်ဖယ်သွားလိမ့်မယ်။ဘုရားသခင်မဖယ်ဘူးဆိုလို့ရှိရင်လေအဲ့ဒီလူကကိုယ့်ထက်အကောင်းဆုံးသောမိတ်ဆွေဖြစ်သွားမှာကိုတွေ့ရတယ်။ဒါကိုစိမ့်ကြိုင်တက်တိခံတယ်။ဆရာကျွန်တော်တီးမခံနိုင်တော့အကုန်တီးခံလိုက်ကျွန်တော်ပြောတယ်။ဘုရားသခင်ကိုခေါ်ပြီးတော့ဆုတောင်းလိုက်။ကိုတော့ကျွန်တော်မခံနိုင်ဘူးဒီလူကိုနေ့နဲ့ယေရှုနာမနဲ့ကောင်းချီးပေးတယ်။သူပေးပြီးတော့သူများတစ်ခုခိုင်းနှစ်ခုသူလှုပ်ပလိုက်တယ်။ဟာကိုတော့ဆရာတဲ့တော်တော်တော့မောတယ်နော်တဲ့။ပင်မနဲ့ဆရာတဲ့ဟာဘယ်အထိတီးခံမလို့လှုပ်ပေးလေလေပို့ဆိုးလေလေဆရာတဲ့တီးခံလိုက်နောက်ဆုံးဘာဖြစ်လဲအခုရမ်းပျော်တယ်ဆရာကြီးတဲ့အဲ့ဒီလူတွေကကျွန်တော်ရင်လို့ရင်နေတယ်အရင်တော့မခိုင်းတဲ့အပြင်တင်းတင်းတင်းတားခဲ့နေတပင်းသွားစားငါလှုပ်ပေးမယ်အဲ့ဒီလူလိုဖြစ်လာတယ်အာမင်ဒါကြောင့်ကျွန်တော်အသက်တာမှာအစီခံငယ်သားကဲတော့ကျွန်တော်အစီခံဖို့ရည်တယ်ဖျားသခင်ကတစ်ပေခိုင်းညစ်နေနော်ဆက်ရှိကိုကျွန်တော်တို့ပြန်ရောက်တဲ့ခါမှာဖတ်ကြည့်အကုန်စင်ခြေတော်ရောင်လိုက်ဆုပ်ခြင်းကဖျားသခင်ပုံသက်တည်ကြတယ်ဒါကျွန်တော်ရဲ့နှလုံးသားအကြံဖျားသခင်ဖတ်တယ်ကျွတ်ပဲဖြစ်ကြည့်ရဖြစ်တယ်အသက်ရှင်ခြင်းစကားပြောခြင်းပြောဆိုခြင်းပြုမှုခြင်းကျွန်တော်တို့လောဆောင်တဲ့အရာတစ်ခုချင်းဆိုင်ကအသက်ရှင်တဲ့ဘုရားရဲ့ဘုန်းဘုရားဖြစ်တယ်အဲ့ဒီဘုရားရဲ့နိုင်ငံတော်ကျွန်တော်တို့အပြည့်အီးရမှာတည်စေဖို့ဖြစ်တယ်ဒီလောကမှာတည်စေဖို့ဖြစ်တယ်ဟာလေလုယာဟာလေလုယာ